မင်္ဂလာပါခုဆက်ပြီးပြောပါပြပါတော့အော်တိုကတ်ထဲမှာမော်ဒယ်ကိုတနည်းအားနဲ့တနည်းအားကိုရွှေ့နှီးဖြစ်ပါတယ်ရွှေ့မယ်ဆိုရင်ဟုတ်ပန်နယ်တွေကမူထူပါတယ်ကိုကလစ်နေပါပြီးရင်ရွှေ့မယ်မော်ဒယ်ကိုဆက်လက်ပေးပါဆက်လက်ပေးပြီးအနာတစ်ချက်ခေါ်ပါပြီးရင်ရွှေ့မယ်ဘေးစ်ပွိုင်းကိုခိုင်းပြီးရွှေ့မယ်ဘေးစ်ပွိုင်းကိုယူပါယူပြီးတော့ရင်ခုရွှေ့မယ်နေရာဘက်ကိုကာဆာကိုရွှေ့ပါရွှေ့ပြီးဒစ်စတန်ကိုရိုက်ထည့်ပါခုဆိုရင်မော်ဒယ်တစ်ခုရွှေ့ပြီးတော့ပါပြီ